ကြောင်စင်လာကြီးမှာရာဇဝင်မှာရွှေရောင်ချုံလွန်သောနေသွေးများ MYANMAR အခုလက်ရှိမျိုးဆက်ပင်များတာဝန်ကိုစီယူဆောင်ထိန်းသိမ်းသို့အနာဂတ်မှာ MYANMAR ရေကောင်းများရဲ့မိတ်ဝစကားရမစင်သိတာဘုကောင်းသက်ကသွေးဒီရစေရှောင်းမပဲဘူး hey ရေကောင်းတော့တော်လို့ဘူးပဲစာတီတွေစာတီမှာ hey ရေကောင်းဆိုတော့ကမာတွေဆွဲမလျှော့နဲ့ hey ပထမဆူလဲအရာယူပဲတော့အိမ်မကိုထိုးတဲ့ဒီလို MYANMAR မြန်မာတဲ့ hey မြတ်တာညီညွတ်ခြင်းနဲ့နိုင်ငံတကာမှာအောင်မြင်ဖို့အတွက်တို့ကြိုးစား MYANMAR ဘုချစ်စိတ်ဓာတ်အပြည့်နဲ့မြန်မာကိုဒီကဘာကလေးစားဖို့ပို့ကြိုးစား